ကမီရောတာရောတန်ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင်။ချစ်လက်စွာသောညီကိုမောင်နှမပေါင်းတို့အောက်တိုဘာလ25ရက်နေ့2018ခုနှစ်ဟာဖြစ်ရင်ကြာသပတေးနေ့ဖြစ်ပါတယ်။ယဟန်ဓမ္မဒါရီယာရဲ့ပွဲနေ့လည်းပဲဖြစ်ပါတယ်လို့။ကျမ်းစာထောက်ရှုဖို့အနေနဲ့ကတော့ကျွန်တန်လူကာအခန်းကြီး7နဲ့အခန်းငယ်49ကနေ53ဖတ်ရှုပြီးတဲ့နောက်ထောက်ရှုဖို့ပေးထားပါတယ်အကြောင်းအရာကတော့သခင်ယေရှုကြောင့်စိတ်ဝမ်းကွဲပြားခြင်းဆိုတဲ့ကျမ်းပိုက်ပဲဖြစ်ပါတယ်ကဘာပေါ်တွင်မီးတောင်းလွန်စေခြင်းဟာငါလာ၏ယခုပင်မီးစတင်တောင်းလွန်ရန်ငါလိုရှိလိမ့်မည်ငါခံယူမိဆေးကြောခြင်းတပါရှိ၏ငါသည်ဤမှုပြည့်စည်အောင်မဆောင်ရွက်ရမချင်းစိတ်တော့ကခံစားရ၏ငါသည်ဤကဘာပေါ်သို့ငြိမ်းချမ်းသာရခြင်းကိုယူဆောင်လာသည်ဟုသင်တို့ထင်မှတ်ကြသလောသို့ထို့သို့မဟုတ်သင်တို့အားငါဆိုသည်ကစိတ်ဝမ်းကွဲပြားစေခြင်းဟာငါလာ၏အကြောင်းမူကားယခုချိန်မှစ၍လူ၅ယောက်ရှိသောအိမ်တော်စုတွင်စိတ်ဝမ်းကွဲပြားခြင်းရှိ၍3ယောက်နှင့်2ယောက်2ယောက်နှင့်3ယောက်တစ်ဖက်စီစိတ်ဝမ်းကွဲကြလိမ့်မည်ဖခင်သည်သားကိုသားသည်ဖခင်ကိုမိခင်သည်သမီးကိုသမီးသည်မိခင်ကိုယောက်ခမသည်ချွေးမကိုချွေးမသည်ယောက်ခမကိုဆန့်ကျင်ဘက်ပြုကြလိမ့်မည်ဟုမိတ်တော်မူ၏ဤသည်ကယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်ချစ်လက်စွာသောညီကိုမောင်နှမအပေါင်းတို့ဒီဩဝါဒကိုနားဆင်ကြတဲ့သူတွေဒီကြမ်းချက်ကိုကြားရတဲ့အခါကျတော့ဘယ်လိုများခံစားမိကြပါသလဲသခင်စုကသူ့ရဲ့တပည့်တော်တွေကိုချောက်လန့်သလိုကြောက်လန့်အောင်လှုပ်စေသလိုများဖြစ်နေသလားဒါပေမဲ့လို့တကယ်တော့ကြောက်လန့်အောင်လှုပ်တာလည်းမဟုတ်ဘူးချောက်လန့်တဲ့သဘောမျိုးလည်းမဟုတ်ပါဘူးတန်လူကာခန်းဆက်နှင့်ခန်းငယ်49မှာကဘာပေါ်မှာမီးတောင်လောင်စေခြင်းဟာငါလာ၏အဲ့ဒီစကားဟာကြောက်เสียရလည်းအသွင်တော့ပေါ်ပါတယ်ဒါပေမဲ့သခင်စုပြောချင်တဲ့မိကဘာလဲဆိုတော့ purification လို့ခေါ်တဲ့အသင့်ရှင်းစင်ကြယ်စေခြင်းဆိုတဲ့သဘောကိုပြောချင်ပဲဖြစ်ပါတယ်ဥပမာအားဖြင့်တန်ကြီးတက်နေတဲ့ဓာတ်เนาะကိုဒီတန့်စင်စေမယ်ဆိုလို့ရှင်ဒီဓာတ်ကိုမိတဲ့ထက်ဖုတ်ပြီးတဲ့နောက်တန်ကြီးတွေကိုချွတ်ခွာမှတ်တာလင်ဓာတ်ကောင်ဓာတ်သက်တလက်ပေါ့လေရရှိမှဖြစ်တယ်ဒါကြောင့်ဓာကောင်ဓာသန်တလက်ဖြစ်လာဖို့ဆိုတဲ့နေရာမှာတန်ကြီးများစွာတက်နေတဲ့ဓာကိုမိတဲ့ထက်ပြတဲ့နောက်တန်ရှင်းပြစ်လိုက်ရတဲ့သဘောပဲဖြစ်ပါတယ်။ကဘာကြီးကလည်းပဲဒီလိုပဲတန့်စင်ဖို့အတွက်သခင်စုလောကတဲကိုကြွလာခြင်းဖြစ်တဲ့ဆိုတာကိုသခင်စုကအဲ့ဒီသဘောနဲ့ဆောင်ပြတဲ့နောက်ပြောလိုခြင်းပဲဖြစ်ပါတယ်။ဒီနေရာမှာတန်ကြီးကဲ့သို့ကြီးတွေထူနေတဲ့သူတွေအတွက်ကတော့နာနာကလေးမိဖုတ်ခံရမှတန်စင်မှာဖြစ်တဲ့အတွက်ကြောင့်လိုအပ်ချက်တစ်ခုဖြစ်ပါတယ်ဆိုတာတို့လက်ခံကြရမှာဖြစ်ပါတယ်နောက်ပြီးတော့လည်းပဲအေဇာကိယအခန်းကြီး1ခန်းငယ်4မှာကတော့ကမိဆိုတဲ့အရာဟာလည်းပဲဖျားသခင်ရဲ့ဘုန်းကုံတော် The Glory of God ပေါ့လေလို့လည်းပဲဖော်ပြတာကိုတွေ့ရပါတယ်နောက်တော့တရားဟောရာကျမ်းခန်းကြီး4ခန်းငယ်24မှာမိကိုလည်းဖျားသခင်ရဲ့တန့်ရှင်းခြင်းအဖြစ်အသုံးပြုထားတာကိုတွေ့ရပါတယ်။ဖျားသခင်ရဲ့တန့်ရှင်းခြင်းကိုမိလို့လည်းပဲခေါ်ထားတာတွေ့ရပါတယ်။တမန်တော်ဝုဒ္ဓခန်းကြီး1ခန်းငယ်3မှာလည်းပဲတန့်ရှင်းသောဝိညာဉ်တော်ဖျားကိုလည်းပဲမိရှာနဲ့ခိုင်းနှံထားတာကိုလည်းပဲတွေ့ရပါတယ်။ဒါကြောင့်မီးဆိုတာတန့်ရှင်းခြင်းအတွက်မရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်အတွက်ကြောင့်သခင်စုကသူ့ကိုသူငါမီးယူဆောင်လာတယ်အလုံးတန့်ရှင်းဖို့အတွက်ငါလာတယ်ဆိုတဲ့သဘောကိုပြောခြင်းပဲဖြစ်ပါလေ
Tekenzune, Tubian Nogoba, Noto Tresgaha, Tachodo Duretre, Migedu, Pulong Bimelu, Akay Tu Natong Lekan, Jenway Bite Harmon Solution, Duha, De Pulong Jinha, Tugu, Pusin, Tanshin Zedo, Ne Tapu, Pyongle Pinane, so that Gondo Pegane, Chibu, Lure. Dutia de Chen in it. Nadi Nyen Chan Daya Jingo Song Yu Ladi Mahohu Teno Tema Jadalo Nadi Nyen Chan Daya Jingo Song Yu Ladi Hu Teno Tema Jadalo Teno Nga So Diga Say One Quebia Zichinga Nala E So that Taluga Kang Sennin Kang Hazard Di Halebe Jaya de Dure Dre Say Zawizawa Pisu Pitano Nawim Chube Pigong Pinin Bare Dabi Melu Solo de the Boda Bawagaro, the Kenzu Poma, Tisa Shida Duri, Tisa Tare Duriha, the Kenzugu Patamani Yama Tare Duriha Pin, Do ye me the Hazu wind in a cake, Dria Tade, so that the Bogu, Piojim, Pipa, Dajang, Pinado Seba Tega, Parama Uzono, number Tip Pinatoma, Pure Time, Payadu Pin, me the Aja. Midi drawago ma, pea mane, macoguene, lu, number tip in your doma, pure tower. Solo da garo, pea number tip, ya alumitema, peaga number tip. Mibane shin lebe peaga number tip, monomadine shin lebe number tip. Yakumane shin lebe peaga number tip, edlu number tip, yama, talu shin, taletaya me poli. Edlu Talu Shin, Piatana Lady, Tetade, so that the bomb you post on Jimmy Pibar, Bajon and Soro. Maker Nagati Kune, Maker Jan Nagati, Maker Nag, a Kanji Kune, Kang and Chauma, Belu Piota, the Suroga, Ludia, Yandu, Dwe Harpin, Mimi, Midazu, Windy, Pidelu, Erma, D. Lim, Piota, Bar, Ta, Miado Apin, Pitta, the ball lady, shit, Bjorn Pibar. Ajam Lunasin edu, thin in it, thin chisson du ga bedule. The Kenzu a genoru deosigu. Lula swapin, do go chise chene, so da udo, genoru alu nale the bopo bodo lure. Mimi go go to the charger, sisiba, sansibaboli. The Kenzu go, thin lula swapin, chita hoyela. No good to a twist, the Gamia would lie nigher a kama, thema, the gay, Lula swapping. No, the canes we are no good to go, lie nan, chayara, piedala, so that megum who leve, chonoro de dui, lilin in it, no, sissy, beat a canjalushin, the kekere jam by goo, chonodu, nali, lekan and jam, pibare, pia the king yet, jesu gongzi, gongzi, mingla jump. The kicked jambaiku, along Nale the Bobo, Lekan and Java Zero, Sudomita, Boyin, then Odeo Sigu, Piad King, Gongji Mingla, Biro Mubazelu.